ော့တောင်းပါပဲ။ထမင်းကနေတာကိုတော့ဒီတိုင်းကျွန်တော်တို့ထိုင်းမနေနိုင်ဘူး။နိုင်ငံတော်သမ္မတကြီးပြောထားတာရှိတယ်လေ။ဆင်းရဲနွမ်းပါမှုကိုရှော့ချပေးပါမယ်။အလုလက်မဲ့တွေဒီတိုင်းရရှိပေးပါမယ်ဆိုတဲ့နေရာမှာကျွန်တော်တို့လေယာဉ်မြေတွေနဲ့အသိစီးခံရပြီးတော့ဒီဆိုင်ကားလေးကိုမှလုံမစားရဘူးဆိုရင်ကျွန်တော်တို့ကကျွန်တော်တို့ဘဝကိုကျွန်တော်တို့ပြန်ခေါ်ဆိုလူရတဲ့ဘဝနဲ့ရောက်လာတဲ့လူတွေကြီးပဲအခုဆိုင်ကားသားတွေအားလုံးကချွေးနဲ့သွေးနဲ့ရင်းနှီးစားရတဲ့ဝေကျဲတဲ့ဒီဆိုင်ကားသမားဘဝကိုရပ်တည်နေတာဆိုင်ကားသမားဘဝကပညာမဲ့လူတန်းစားကြီးချမ်းသာလို့လှုပ်ရှားတဲ့လူတယောက်မှမပါဘူးဘဝဟောင်းကိုပြန်ရောက်ရင်နိုင်ငံတော်အတွက်လည်းပဲကျွန်တော်တို့ရင်လဲစရာတွေအများကြီးရှိတယ်ကျွန်တော်တို့ဟာဒီလက်ရှိတောင်းဆိုတာဒီ license ကိုချတာပေးပါကျွန်တော်တို့အလကားမတောင်းဘူးနိုင်ငံတော်ကတတ်မှတ်တဲ့ခွန်ကားကိုကျွန်တော်တို့ပေးဆောင်မယ်ပြည်တွင်းပြင်ဆိုင်ကားကိုလည်းပဲကျွန်တော်တို့နှင်းပေါင်းနေကြတာပါနိုင်ငံခြားပြည်လာတဲ့ဆိုင်ကယ်တော်မှလိုင်စင်ရချတာပေးခဲ့မယ်ဆိုရင်ကျွန်တော်တို့ပြည်တွင်းပြင်အနေဆိုင်ကားတွေကိုလည်းပဲနောက်ဆုံးလိုင်စင်မချတာပေးသူမျိုးနယ်အတွင်းမှာလောက်ကင်စားခွင့်ကျွန်တော်တို့တောင်းဖို့တောင်းပါလားရှိတဲ့ဆိုင်ကားတွေကိုအဖမ်းစီတားဆီးတဲ့တရင်လေးကပြန့်ထွက်လာတယ်။အဲဒီရက်ပိုင်းမှာ21ရက်နေ့ရဆိုရင်ကျွန်တော်တို့ဝစီယာရုပ်ရှင်ရုံတစ်ကဆိုင်ကား10ဆီးရှိတဲ့ gate ကလေးကို9ဆီးဝင်ပြီးတော့ဟိုနဗတ်မရှိလို့ဆိုပြီးထိမ့်သိမ်းသွားတဲ့အတွက်အဲ့ဒီခိတ်မှာလူ10ဦးလောက်ကန်စားကြတယ်။အဲလောက်ကန်စားကြတော့9ဆီးကိုထိမ့်သိမ်းခံလိုက်ရတော့3ဆီးပဲကျန်တယ်။အဲ3ဆီးကိုဆိုင်ကားသမား10ယောက်ကမျှပြီးလောက်ကန်စားနေရတယ်။ဦးတို့ကအခုလက်ရှိပါလာတဲ့အုပ်စုကတော့တာယာကုန်းပါတယ်တာယာကုန်းချေးရွာပေါ့နော်တာယာကုန်းချေးရွာပါတယ်ကစင်ချေးရွာပါတယ်ရွှေလမန်းချေးရွာပါတယ်နောက်ကြံစစ်သားလမ်းမနဲ့စမှုစုံ1234ကလောက်သားကြီးတွေပါ